coffee. So rich, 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 你要 rich, rich, rich， 快当起来找宝爷妈的给我两三楼。Rich, rich, rich， 没有 Billy Rich， 出给你点下面的主页，先空下 coffee mix rich。Rich coffee。ကျန်တော့ဗောနော်မကြားလိုက်ဘူးမှာတို့ဟိုတကယ်ကြီးနေဘေးမှာအများကြီးရှိရလေသူတို့ကဟိုမကျင်ညာခင်းနဲ့ကိုကျန်ကိုကျန်ကိုကျန်နဲ့អော်နော်ဥဒုံဝင်းအတန်တော်ကိုကျန်မကြားလိုက်အောင်ပြီးမှသူတို့ဝိုင်းမြောက်လိုက်မဩခံရောက်ပါလေဆက်ဆိုင်ပီတိဖြစ်တာဗောနော်ဒီနေ့ကတော့ကျွန်တော်အတွက်ပြည့်စက်တွေကအဲ့လိုမျိုးရစီခြင်းနေတယ်ပြီးတော့အဲ့ပြည့်စက်တွေဆန္ဒလေးပြည့်သွားတဲ့အတွက်ကြောင့်ကျွန်တော်ပီတိဖြစ်ပါတယ်ခင်ဗျာဟုတ်အဲ့ဒါဘာမှပြောနေကြအောင်မလို့ပါအောင်အရင်ပီတိဖြစ်ပါတယ်ဟုတ်ဝန်တာရောအကျွန်တော်ရှူရင်းနိုင်သူလိုက်တယ်လေရှူရင်းနိုင်သူလိုက်ပါတယ်နေဒီဆိုသူပို့လိုက်ပါတယ်အဲ့တော့ကျွန်တော်အတွက်ဟိုပေါ့အမှုပညာဘိုင်းဆိုင်ရာသူနားမလည်ပဲကျွန်တော်လိုရတာမှန်သမျှဥပမာအဝတ်စားစီစဉ်တာအစမိတ်ကက်ဒီစီစဉ်တာအစဟိုအဲ့လိုရှော်တာဖွတ်တာဆိုသူပဲလုပ်ပေးတယ်ဆိုတော့လေဒါတော့သူတက်နိုင်တဲ့ဘက်ကပါရမီလိုက်ဖြည့်တာပေါ့ခင်ဗျာဟုတ်အဲ့တော့နားလည်မှုပေါ့အမအမှုပညာသမားတယောက်ရဲ့အမိန်မဖြစ်ရတာအဓိကနားလည်မှုပဲလုပ်တယ်လေနားလည်ပေးတယ်နောက်အများကြီးနားလည်ပေးရတာပေါ့နော်နောက်တစ်ခုကကြတော့ကိုကျန်လိုအပ်တဲ့ဟာလေးကိုပေါ့အမအမှုပညာနဲ့ပတ်သက်လို့ item ဘိုင်းပါညာတော့အမနားမလည်ဘူးဒါကတော့ကိုကျန်ဘိုင်းပေါ့နော်အမဒီနဲ့ပတ်သက်တဲ့ဆက်နွယ်တဲ့အဝိစားကတော့လိုအပ်တဲ့ဟာပေါ့နော်ပြီးပါရင်နောက်တစ်ခုကဟိုပေါ့နော်ကြည့်ပြီးတော့အမအစင်မပြေတာပြေတာလေးကိုကိုကဘေးကနေပြီးတော့ပေါ့နော်ကိုတီးတက်လောက်လေးပေါ့ဟဲပြော့ပြရတယ်ပေါ့ဒီလောက်ပါတော့ဟုတ်အားတော့မှကိုကျန်တော့တော်တော်အံ့ဩတာပါလို့ရုပ်ရမ်းချနေရောလေကိုကြီးသူများကပြောနေရနော်ဟိုတကြဟိုစေးချတယ်ဘာညာနဲ့ဒါလည်းအပြောနေတယ်အဲ့လိုမျိုးပြောတော့ပြောတော့ကိုလည်းဟိုခံစားတာတမျိုးကြီးပဲပေါ့နော်ဝိတ်ရမ်းမချနေလို့ကိုကကာရိုက်တာတွေချပေမဲ့ဟိုသူများပြောတာကြတော့မကောင်းလေအမမိမတယောက်ဆိုပို့ပြီးတော့ခံရတာပေါ့နော်အမဟုတ်လူတွေတိတ်ကြီးမဆိုင်ပါနဲ့ဘာလို့ကိုအလုပ်ကအဓိကဒါကိုကာရိုက်တာနဲ့ဝင်အောင်လို့ကို item ပါကိုလုံးရမှာပေါ့နော်အဲ့ဒါဆိုတော့လေကိုကအဲ့လိုပဲငိန်ပေးရတာပေါ့နော်ဒါအရေးကြီးဆုံးကတော့ကို့အလုပ်ပဲနေဟုတ်တယ်ဝေဖန်မှုဆိုတော့ရှိကြမှာပဲအဲ့လိုပါပဲဟုတ်ကြီးမားမတိုင်တစ်ခုပါပဲနော်ကျွန်တော်အဲ့လိုကားမျိုးလဲအမြဲတမ်းရိုက်ချင်နာပါရှေ့ဆက်ပြီးလဲအဲ့လိုကားမျိုးရိုက်ဖို့အခွင့်လေးအခွင့်လမ်းတွေဖန်တီးပါစေလို့လဲကျွန်တော်ဆုတောင်းပါတယ်ခင်ဗျာကျွန်တော်ဘဝအတွက်ဒါတကယ်ကိုဟို masterpiece ရမှာထိတ်ဆုံးမှာပါပါတယ်ဒီမုံဆွေအလေးအဲ့တော့အဖွဲ့သားကြီးအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဒီလိုကိုဖို့အောင်ဖြစ်အောင်သူတို့လည်းဝိုင်းဝန်းပတ်မိုးပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခက်ခဲဆိုရတဲ့ပေါ့ကျွန်တော်ရဲ့အမှုပညာဖန်တီးမှုမှာနည်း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 ဖန်တီးခဲ့ရတဲ့ဇက်ကောင်တစ်ခုလို့ကျွန်တော်အမှတ်ယူပါတယ်အဲ့ဒါဆိုတော့အားလုံးတို့လိုရင်းတို့ရှင်ပြောရမယ်ဆိုတော့ကျွန်တော်ခန္ဓာကိုကိုဖို့အောင်ဝိညာဉ်ကိုခဏငားလိုက်တာပါပဲအဲ့လိုမျိုးဖြစ်အောင်ကျွန်တော်နည်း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 ဖန်တီးမှုတွေလုပ်ခဲ့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ရဲ့စိတ်ဓာတ်ပိုင်းဆိုင်ရာရောကျွန်တော်ရဲ့ဒီအပြင်ရုပ်ပိုင်းဆိုင်ရာရောဖိုးအောင်နဲ့အနည်းစားဆုံးဖြစ်အောင်ကျွန်တော်ပြင်ဆင်ခဲ့တာပေါ့အဲ့ဒါလေးကတော့ကျွန်တော်ဘဝအတွက်တကယ်ကိုဟိုနည်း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 ဖန်တီးခဲ့တဲ့အမှုပညာတွေထဲမှာထိတ်ဆုံးမှာပါတဲ့ကိစ္စလေးတွေပါပဲဟုတ်လိုရတာပေါ့ခင်ဗျာကျွန်တော်တို့ခဏခဏကျွန်တော်ပြောခဲ့ပါတယ်နော်စင်ပေါ်မှာလည်းပြောခဲ့ပါတယ်အမှုပညာနဲ့ပဲပြောမယ်ဆိုရင်ကျွန်တော်တို့အရေးအမှုပညာအရေးသေးတွေကိုပေးသက်ခံစားမှုအားကောင်းဖို့ကျွန်တော်တို့ကမှတ်ကြောက်တင်ဖို့နေရာလိုပါတယ်ကျွန်တော်တို့အခွင့်အရေးရဖို့လိုပါတယ်လူပညာသမားဘလောက်ပဲတော်နေတော်နေပရိသတ်နဲ့ဖိတွေ့ပေးမယ်အခွင့်အရေးတခုမရှိလို့ရှိရင်ကျွန်တော်တို့အမှုပညာကြီးကဘလို့မှမတ်ကြောက်တင်ခံနိုင်မှာမဟုတ်ပါဘူးအဲ့တော့အခွင့်အရေးလိုပါတယ်လို့ဖန်တီးပြနိုင်ခွင့်စူးစမ်းပြနိုင်ခွင့်အခွင့်အရေးတွေအဲ့လိုအခွင့်အရေးတွေလည်းလူပညာသမားတိုင်းရပါစေလို့ကျွန်တော်ဆုတောင်းပါတယ်ဗျာဟုတ်ကဲ့ကျွန်တော်သမီးမွေးနေ့ကရွှေတကုံဖျားသွားတော့ရွှေတကုံဖျားကကျေးဇူးငါကတ်နေပါခင်ဗျဟိုကျွန်တော်ညမ်းနေမဖြစ်ရသေးဘူးအဲ့တော့ပြည်သက်တွေရေဆူတောင်းကိုကျွန်တော်ဟိုရေခုံမိတာပေါ့နော်ပြည်သက်တွေဆူတောင်းတဲ့အချိန်ပြည့်ခဲ့လို့ရှိရင်လို့ဒီကျွန်တော်ရဲ့ဟိုတူးကျွန်စုကရွှေကျယ်လေးကိုကျွန်တော်ဖျားထီးတော်ပေါ်မှာကျွန်တော်ပြည်သက်အားလုံးနဲ့ဒီရုပ်ရှင်လောကသားတွေအားလုံးနဲ့ကျွန်တော်အမှုပညာလောကသားတွေအားလုံးနဲ့ကျွန်တော်တန်တရားမကုံသေးဘူးဆိုရင်ရေဆက်ဆောင်ခြင်းလို့ကျွန်တော်ဖျားမှာလူမယ်တို့ကျင်းနေတယ်ဆိုရဲဇန်နာလေးဖြစ်ပေါ်မိပါတယ်အခုတကယ်ရလာပြီဆိုတော့ကျွန်တော်အတိုင်းလှူချင်ပါလေခင်ဗျာကျွန်တော်ပြောခဲ့သလိုပါပဲဒီနှစ်မှာကျွန်တော်ရဲ့အမှုပညာနဲ့ပရိသတ်ရဲ့ဟိုမျောလင်းချက်လေးတစ်ထက်ကြားနှစ်လို့ကျွန်တော်ခံစားရပါတယ်နောက်နှစ်တိုင်းနှစ်တိုင်းလဲကျွန်တော်အတွက်အဲ့လိုမျိုးမျောလင်းပေးနိုင်တဲ့ပရိသတ်ဒီမျောလင်းမှုနဲ့ထိုက်တန်တဲ့အမှုပညာသမားဖြစ်အောင်ကျွန်တော်စူးစမ်းသွားပါမယ်ခင်ဗျာ